ဘင်းတော်လိုင်းကြီးကလည်းအခုက85နှစ်ပြည့်တော့မယ်လေ85နှစ်မဝေးတော့ပါဘူးအဲ့တော့ကျွန်တော်ဒီကာလမှာကျွန်တော်တို့နောက်ပေါက်ကရင်လူငယ်တွေကကရင်သမိုင်းတွေကိုဒါမသိကြဘူးเนาะဒါကြောင့်မသိကြတော့ကျွန်တော်အကြမ်းမင်းပဲပြောပြမယ်ကရင်သမိုင်းဟိုဒါခဲကလုံမယ်ဆိုတလားလောက်ကြာသွားမယ်အဲ့တော့ခင်ဗျားတို့အားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့ကဒီသမိုင်းမှာတော့ထင်ထင်ရှားရှားမရှိခဲ့ပေမဲ့ကျွန်တော်တို့ဒီသူသီတနာပြုတဲ့သမိုင်းသူသီတနာပြုတဲ့လူတွေရတော့အယူဆကွဲတော့ပေါ့။မာကျွန်တော်ခရိယာနေကြတော့ဟိုဘေဘီလိုနီးယားပဲလာကလူလူဖြစ်တော့။ဒါပေမဲ့ကျွန်တော်တို့တည်တည်ရှားရှားစမ်းသိလိုက်ရင်တော့ကျွန်တော်ဂူပီသဲကန်ရနာယာကနေလာတာ။ဂူပီသဲကန်နာယာကနေလာတာကျွန်တော်တို့ဒီအာရှတိုက်ကလူမျိုးတွေကလည်းများသောအားဖြင့်ဂုပိသဲကန္နာယကတစ်ဆင့်ပဲရောက်လာကြတာပဲအဲ့တော့ကျွန်တော်ရောက်လာကြတော့ကရင်နေရာလဲကျွန်တော်တို့လုံခဲ့တဲ့အနှစ်1000ကျော်ပေါ့နော်အဲ့ဒီတည်းကကျွန်တော်တို့ကဒီတဖြည်းဖြည်းနဲ့ယူရှားလာကြတော့အဲ့တော့ကျွန်တော်တို့ဥဆုံးကကျွန်တော်တို့သမိုင်းမှာထိဆက်မယ်ရွာဆိုတာရှိခဲ့တယ်အဲ့တော့ထိဆက်မယ်ရွာတော့အမျိုးမျိုးပြောတဲ့တာဂျစ်တာနယ်တဲ့ရှိတဲ့လူဘာရုညာရုနဲ့နောက်မှကျွန်တော်တို့တရုတ်သမိုင်းပညာရှင်တွေကပြောတာထိဆက်မယ်ရွာနဲ့တူတဲ့မြင့်တချောင်းကတော်တော်ပြုတ်ပြီးမှရှိတယ်။အဲ့ဒါကတဲရီနဲ့ရေနဲ့ရောပြီးစီးစင်းတာ။နောက်မနေ့၈နိုင်၉နိုင်လောက်ကြာရင် तू ကချောင်းမြင့်တစ်ခုလုံးကရွှေရောင်တောက်နေ။အဲ့လိုမျိုး။နောက်အဲ့တော့အဲ့ဒါကိုတို့ကတေယုတ်ကဘာသာပြန်လိုက်တာရွှေတဲမြင့်လို့ဘာသာပြန်လာတော့အဲ့တော့အဲ့ဒီဟာကကျွန်တော်ပြန်ကြည့်လိုက်တော့ကရင်ရဲ့အဘိုးဘွားတွေပြောတဲ့ဟာနဲ့ကြည့်လိုက်တော့အဲ့ဒါထိဆက်မယ်ရွာပဲအဲ့ဒီထိဆက်မယ်ရွာကဘာလဲဆိုတော့ဟိုကပေါ့ကျွန်တော်ရန်စီမြစ်ကမြစ်လက်တဲ့ကြီးတစ်ခုပြမြစ်လက်တဲ့ကြီးတစ်ခုအဲ့ဒီမှာရှိတာအဲ့တော့ကျွန်တော်တို့ဟာဒီမှာအကြာကြီးနေကြတာ哦ဒါကြောင့်ထိဆက်မယ်ရွာထိဆက်မယ်ရွာဆိုတော့ဒီခဏချင်းခေါ်ကြတာနှစ်ယောက်တရုတ်ပြည်ရဲ့သမိုင်းရလေရစီမြစ်ဆိုတာကဒီလိုပြဒီမြစ်ရဲ့ချောင်းပြားမှာအရင်တော့ရန်လူမျိုးတွေရှိခဲ့တယ်ရန်ဆိုတာကတော့သူတို့ပြောရမယ်ဆိုရင်သူတို့စိတ်တို့ခေါ်တာတရုတ်လူကဒါပေမဲ့သူတို့စိတ်တို့ခေါ်တာ तू ဟာတရုတ်လူမျိုးကလည်းအရင်တော့လူမျိုးကြီးပြကြံတဲ့လူကိုတစီခေါ်လိုက်ဘာခေါ်လိုက်အမျိုးမျိုးခေါ်တာနော်အမဘမဆိုတကယ်ဆိုမင်းသားလို့ခေါ်တာသူတို့ကအဲ့တော့ခင်ရသူလူစိတ်တို့လိုသဘောထားတယ်ဆိုတော့တော်သေးတာပေါ့ဗျာအဲ့တော့သူစိတ်တို့မြည်ဒီမှာအေးစစ်စစ်နေတယ်လေအဲတိတ်ရံဖြစ်ချင်းပါခြင်းမရှိဘူးအဲအဲ့လိုမျိုးကြောင့်မို့ကရင်နေရအေးပဲနေလို့အဲ့ဒါသူတို့ကကရင်နေကိုရံလို့ခေါ်ကြတာဒါအရင်ကတရုတ်ကြီးเนาะအခုတရုတ်မဟုတ်ဘူးအဲ့တော့ဖြစ်တော့အဲ့ဒီကနေကျွန်တော်တို့ကနှစ်ပေါင်းများစွာနေပြီးဆင်းချလာတာဒါကြောင့်မို့ကျွန်တော်တို့ကဒီထိစေမေရောဒီကနေ့ဒီဒီသခင်နေနဲ့ဆိုနေကြုံဖြစ်နေအဲ့ဒီကဆင်းချလာပြီးမှကျွန်တော်တိဘက်ဟိုပေါ့ကျွန်တော်တို့ပြောမှဆိုအဲ့ညာတိဘက်ဂုံမြင့်မြေထဲမှာပါတယ်လေအဲ့ဒီကနေကျွန်တော်ဆင်းချလာယူနန်ပြည်နယ်ထဲမှာကပြန်နေပြီးမှအဲ့ဒီကနေမှတစ်ဆင့်မှကျွန်တော်တို့ကနော် BC 1950လောက်မှာပထမဦးဆုံးရောက်တယ်ဒါတခြားလူမျိုးသမိုင်းတွေရဲ့မှတ်တမ်းကိုကြည့်ပြီးကျွန်တော်လောက်ရလာကျွန်တော်တို့မှာကရင်နေရသမိုင်းမှတန်းလောက်ထတာတခုမှမရှိလို့ဖြစ်နေ။အဲ့တော့ကရင်နေရသမိုင်းမှတန်းကဘယ်လိုနည်းလဲဆိုထားတယ်။တေးကပြားတွေနဲ့ယူဆိုတာ။အဲ့တော့တေးကပြားကပြားမှကြတော့နေရဒီတာကမသိရဘူး။အချိန်ကာလမသိရဘူး။အဲ့တော့ရှင်းရှင်းလာတဲ့ကရင်နေရှင်းလာတဲ့အပိုင်းတွေကအဲ့တော့တေးကပြားနဲ့လောက်ထတော့ကျွန်တော်တို့ကအချိန်ကာလနဲ့နေရောမသိရဘူး။အဲ့တော့တခြားလူမျိုးတွေရသမိုင်းနေမှာမှကျွန်တော်ပြန်ရှာပြီးမှကျွန်တော်လုပ်ရတယ်။နော်အဲ့တော့အဲ့ဒီကဆင်းလာတာတခါတကယ်ကကရင်နေရဆင်းလာတာ3ပိုက်လောက်ရှိတယ်။အဲ့တော့ BC ကျွန်တော်သတ်မှတ်ထားတာကတော့ဒါဟိုပါဘောလေယူနာကနေဆင်းလာတာ BC ဟိုပါဘော939နော်939ကိုကျွန်တော်မှန်နိုင်ပြုတ်ပြီးလောက်တာအဲ့တော့ပထမဦးဆုံး BC 1100ကျော်ကကျွန်တော်မှန်နိုင်မပြူနောက်တစ်ခါ
BC 1055 လောက်မှာတခါဆင်းလာတယ်အဲ sorry BC 355လောက်မှာတခါဆင်းလာတာခင်ရက3ပိုက်ဆင်းလာတာအခုနောက်သမိုင်းတွေကြီးလိုက်တဲ့ခါကျတော့အဲ့ BC 333ကမပါတော့ပဲနဲ့အဲ့ BC 1100ကျော်ရဲ့939ရဲ့ဒါပဲပါတကယ်အဲ့တုန်းကကျွန်တော်တို့ကသတ်မှတ်တာကဒီအလဲကိုယူတာပထမဆင်းလာတာလဲစောတယ်နောက်ဆင်းလာတာနောက်ကြတယ်အဲ့အလဲကိုယူတာ BC 939ဆိုတာ BC အလဲကိုယူပြီးမှဒီကနေ့ကျွန်တော်တို့ဂရင်းတက်ကလေးသတ်မှတ်တာအဲ့တော့ကျွန်တော်တို့ဆင်းလာတဲ့လမ်းကြောင်းကလည်းလူတွေကအမျိုးမျိုးပြောတယ်ဗျာနော်တမိုင်းနေရအဲတချို့ကဟိုကိန်းဆင်းလာတာမြစ်သုံးွယ်ပေါ့အဲတော့ဟိုဟာအေယော်ရီရဲ့တန်လွင်ရဲ့မဲကောင်ရဲ့ပေါ့တကယ်မဟုတ်ဘူးတကယ်တန်လွင်ရဲ့တချောင်းပဲအရင်ရှိခက်ကလူတွေကပထမသွားတဲ့လူတွေနောက်ပဲလိုက်တယ်ကိုယ့်ဘက်ကိုလမ်းပေါက်ထွင်ပြီးမှသွားတာတိတ်မရှိလို့အဲ့ဒါတွေကိုလည်းကျွန်တော်တို့ကနားလည်ဖို့လူတွေလေခင်ချင်းနဲ့အကုန်ချက်ပြောလို့မရအောင်အဲ့တော့တန်လင်းမြစ်ကနေဆင်းလာပြီးမှကျွန်တော်တို့ကအရှိနဲ့နောက်ကွဲကုန်တာဟုတ်။တော့တချို့ကယူရီးယားနေတဲ့မှာဝင်နေတချို့ကဗမာပြည်ပဲပေါ့လေဒီကနေ့ဒီတိုင်းပြည်ပဲ။အဲ့ဒီတော့အဲ့ဒီတော့ကဗမာပြည်ဆိုတာမရှိသေးပါဘူး။နော်အဲ့ဒါဝင်နေ။ဝင်ပြီးမှကျွန်တော်တို့ကအဲ့ဒီတန်လင်းမြစ်ရိုးအတိုင်းနေရင်းနေရင်းနဲ့နောက်ကြတော့ဒီအနောက်ဘက်ကိုပြန်ထွက်သွားတာရှိတယ်။အဲ့တော့မြေဝကျွန်းပေါ်တို့အဲ့ဒီပြည်တို့အဲ့ဒီဘက်ဒီပေါ်နော်အဲ့တော့ဒီတမိုင်းမှာတော့ကိုယ့်ကိရင်လို့ခေါ်တယ်ကိုယ့်ပြီးဆင်းသွားတာနော်အဲ့တော့နောက်တချို့ကအဲ့ဒီတန်လွင်မြစ်ကအရှိဘက်ကိုသွားတယ်အဲ့ဒီကနေမှယူရီးယားနေတယ်လဲဝင်ကြတာရှိတယ်တမိုင်းပြောရင်ရှိကြီးဘာကြောင့်သွားတယ်ဘာကြောင့်လာတယ်ဒါရီယာတမိုင်းရှိတယ်နော်ဒါပေမဲ့အဲ့ဒါပြောရင်အခုကာလမှာရှိတယ်အဲ့တော့ကျွန်တော်တို့ကယူသသလောက်ကင်စားတောက်တဲ့လူမျိုးတွေဒါပဲတရုတ်သမိုင်းစာအုပ်မှာတအုပ်မှာရေးထားတာကတော့ကျန်တာတော့အင်္ဂလိပ်လိုရေးတယ်ဗျဒီလူမျိုးကယူသားတယ်အေးစေးတယ်ဘာညာတရုတ်လိုရေးတဲ့စာတစ်ပိုက်ကြတော့သူကတရုတ်လိုပဲရေးတော့ဘူးမှမတ်တော့အဲ့တော့သူရေးထားတာကတော့တရုတ်လိုအဓိပ္ပာယ်ပြန်လိုက်ရင်တော့ဒီလူမျိုးကအုတ်ထုတ်ရအင်မတန်ခက်တဲ့လူမျိုးတစ်မျိုးဖြစ်တယ်တဲ့သူ့ဘာသူနေသူ့ဘာသူသွားခေါ်လဲမလားလာခြင်းလဲလာမလာခြင်းလဲမလားအဲ့အဲ့လိုမျိုးလူမျိုးတဲ့အဲ့ဒါပြောတော့အဲ့တော့ကျွန်တော်ကရင်နေရအဲ့ဒီဟာတွေကပြန်လဲပြီးမှသုံးသပ်ပြီးမှကျွန်တော်ဒီကနေ့တော့ပြင်ဖို့လိုတဲ့ဟာတွေရှိတာပေါ့နော်အဲ့ဒီတော့ကျွန်တော်နေရင်လည်းကျွန်တော်တို့ကလုပ်ပါတယ်မင်းမှုထားနဲ့เนาะဒီမွန်နေကကျွန်တော်ဆင်းသက်လာတော့ကတော့ပြူရဲကန်းရရင်တဲ့ရွယ်ဟိုတက်ကမဲကောင်လာပြူကအေရော်ဒီလောင်းကိုအဲ့လိုဆင်းသက်လာတာဆင်းသက်လာတဲ့အခါကျတော့ကျွန်တော်တို့ဒီတမိုင်းမှာဥဖိုးကျတမိုင်းမှာတော့ဗမာပြည်ကအဦးဆုံးဆင်းသက်တာတဲ့လူမျိုးကပြူရဲကောင်းရရင်တဲ့ရပဲအဲ့လိုဒါပေမဲ့ဗိုလ်ချုပ်နေဝဲကသူ့ဘာသူဘာတွေရှောက်လို့မသိဘူးတမိုင်းကိုပြင်ပစ်တယ်လေဗမာပြည်ကဦးဆုံးဆင်းသက်လာတာမွန်နေတဲ့အဲ့လိုဖြစ်ကုန်ပေါ့တကယ်ကမွန်နေဆင်းသက်တာလားမကွာကြပါဘူးကင်းနဲ့ဒါပေမဲ့သူတို့ကဟိုဟာမဲကောင်လမ်းတိုင်းသွားတာဟုတ်အဲ့တော့ကမ္ဘောဒီးယားဆိုတာဒါမွန်နေရဲ့ဟိုဘောနေပြည်တော်ကြီးတိုင်းပြည်ကြီးဖြစ်ခဲ့တာ哦အဲ့ဒီကနေမှသူတို့ကယဉ်ကျေးမှုတွေထုံကားပြီးမှအနောက်ဘက်ကိုပြန်လာအဲ့တော့ကျွန်တော်တို့မွန်နေရဲ့ရှေးလူကြီးတွေပြောကြရဲရဆိုရင်သူတို့ကကရင်နေရောက်လာပြီးအနှစ်200လောက်မှသူတို့ကအဲ့ဒီကိုဒီအနောက်ဘက်ကိုရောက်တာเนาะအခုခေတ်မွန်တမိုင်းကိုသွားမလုံနဲ့ဒူလူကအကုန်ပြင်တာပဲเนาะအဲ့လိုမျိုးဖြစ်ခဲ့တယ်အဲ့တော့ကင်းနေရအေးစစ်နေထိုင်ကြတယ်လောက်ကင်စားတောက်ကြတယ်နော်အဲ့ဒါအဲ့တော့ဒါကိုကျွန်တော်တို့ကသိရမယ်အဲ့တော့မွန်နေရောက်လာတဲ့ခါကျတော့မွန်နေကကင်းနေအများကြီးယဉ်ကျေးတာဟုတ်သူကနေအုပ်ချုပ်လိုက်ပြီးမှဟိုမှာသူတို့ဦးဆုံးတဲတာကတော့ဒီတထုံခွင်ပေါ့အဲ့ဒါသူကနာဘုံကြီးတထုံပြည်ကြီးဟာအဲ့တော့တထုံပြည်ကြီးဆိုတော့ကျွန်တော်တို့ဒီမွန်တကြီးရွယ်ဦးတယောက်လေဘူးသူပြရှိတဲ့တဲဦးရွယ်ကြီးရွယ်ဦးတယောက်ကပြောတာတထုံကိုစတဲ့တုန်းကတဲ့ဟိုကမိုးအိမ်က45လုံးပအိုးအိမ်က55လုံးအဲ့ဒါကနေတဲတာတဲ့အဲ့ဒီတုန်းကပင်လကန်းကြီးမှာတထုံကအဲ့လိုဖြစ်တော့အဲ့ဒီကနေတဲပြီးမှသူတို့ကလှုပ်လာတာတော့မင်းဆက်အသီးသီးပေါ့ဗျာနော်အဲ့ဒါကြောင့်အဲ့ဒီအချိန်တွေကကျွန်တော်တို့ကရင်နေမွန်နေရ
ဟောပဲအတူတူကနေထိုင်လာရတာနော်ကရင်တွေကိုလည်းအဲ့ဒီအချိန်ကမွန်နေရကရင်တွေကိုလည်းလေးစားတယ်ကရင်တွေကလည်းမွန်နေကိုရမပြူအေးစစနေကြတာနော်အဲ့ဒါလည်းပဲတထုံပြည်ကြီးဖြစ်လာတယ်ပေါ့ဗျာအဲ့တော့အဲ့ဒီမှာကျွန်တော်တို့အနော်ထာကပိဋကသုံးပုံရခြင်းလို့တထုံကိုလာတာဟိုတောင်းတာတော့တောင်းတာပဲတောင်းတာမရတော့သူကလည်းပြောတာဟိုအရင်နဲ့အရာလို့ဆိုတော့အနော်ထာလည်းဒေါပွားပြီးတိုက်တာပေါ့ဗျာဒါတူတူပြောရအောင်နောက်တော့တိုက်ဖြက်လို့ရသွားအောင်ရသွားတော့အဲ့ဒီမှာအနော်မနူဟာမင်းရောဘာအကုန်ဖမ်းသွားတာပေါ့ဖမ်းသွားတဲ့ခါကျတော့အဲ့ဒီမှာကျွန်တော်တို့တမိုင်းကိုပြန်ကြည့်အဲ့ဒီမှာကရင်တွေ꽌ကုန်အဲ့တော့တချို့ကရင်တွေကမြောက်ဘက်ကိုပြန်တက်တယ်တချို့ကရင်တွေကတောင်ဘက်ဆင်းပြီးတချို့ကရင်တွေကလည်းအနောက်ဘက်ကိုထွက်တယ်တချို့ကရင်တွေကလည်းအရှိဘက်ကိုထွက်ကြတာအဲ့လိုဖြစ်ကုန်တယ်꽌ကုန်တယ်အဲ့꽌ကုန်ရတဲ့ခါကျတော့ဒီကနေ့ကရင်တမိုင်းကိုပြန်ကြည့်ကြရတော့ကရင်တွေကအစားတထုံမှနေတာတထုံမှနေပြီးမှသူတို့မြောက်ဘက်ကိုပြန်တက်တာအလားတူပဲပေါ့ရီရလဲအဲ့လိုနဲ့ပဲမြောက်ဘက်ကိုပြန်တက်တာတဲ့ရင်လည်းအဲ့ဒါသူတို့ကရှမ်းပြည်နယ်ထဲဝင်တာပေါ့နော်အဲ့တော့ကရင်နီကလည်းပြောရမယ်ဆိုတော့ဘွဲ့အနွယ်တွေပဲလေကရင်တို့ကရောတို့ဟိုဟာကရားတို့ဆိုတာဘွဲ့အနွယ်တွေအဲ့ဒါတွေကသူတို့အဲ့ဒီမှာပဲသူတို့နေခဲ့တယ်ပေါ့အကြမ်းမြင်နော်ဒါကြောင့်မို့ကျွန်တော်တို့ကရင်သမိုင်းကိုပြန်ကြည့်ပြန်တော့ကျွန်တော်တို့ပရိသတ်တွေခင်မှာတော့ကရင်တွေကတော်တော်အနှင်ခံရတယ်အနှင်ခံရတာတခြားမဟုတ်ဘူးဗျာတခြားလူမျိုးတွေကဘယင်ကခေါ်လိုက်ကြရေးဆိုရင်သွားကြတယ်လာကြတယ်ကရင်ကလာခြင်းလာမလာခြင်းနေကိုလူကလာနေများတာဟုတ်ဒါကြောင့်မို့ကျွန်တော်ဟိုအရင်တမိုင်းဟောင်းနေပြန်ချင်းကရင်ကဟိုဟာအခွန်ကောက်တဲ့နေရာမှာကရင်ကပုံများများအကောက်ခံရတယ်အဲ့တော့နောက်ပြီးမှလည်းဟိုပြည်တည်ပြည်ဆိုတော့သူတို့ကလည်းရှာပွေတွေ့တက်ကဒုံနေရိုက်ပါရိုက်ဖြီးမှာပေါ့ဗျာအဲ့တော့အနေဆက်ခံရတာပေါ့ရှေ့ခေတ်ကရိုက်တာလည်းအခုခေတ်လိုမှမဟုတ်ပဲစီမီကြီးကြီးရိုက်တာတေးလက်တေးသွားတာပေါ့အလူလဲခံရတဲ့ခက်ကိုအဲ့လိုဖြစ်တော့ကျွန်တော်ကရင်သမိုင်းမှာပြန်ကြည့်ရင်ပရိရိလေးလက်ထက်ကကျွန်တော်ကရင်များအများကြီးဒုက္ခခံခဲ့ရတယ်နော်ဒုက္ခခံခဲ့ရတယ်အဲ့တော့ကျွန်တော်တို့ကရင်တွေကအတူချုံပြောမယ်ဆိုရင်အဲ့ဒီဗြိတိရှကနော်အရှိတ်ဘက်ကိုနေချက်တဲ့အချိန်ခါမှာကျွန်တော်အိန္ဒိယကိုနေချက်ပြီးကျွန်တော်ကြည့်နေချက်တာနော်ဟိုမှာ1425အဲ့ဒါဘန်ဒူလာရုံနဲ့တိုက်တဲ့အချိန်အဲ့မှာဗမာအဘိရင်ကရှစ်ဆုံးတော့အဲ့တော့ရခိုင်ကားမြောင်တွေတောင်းနဲ့တနင်္သာရီကားမြောင်နေတာပေါ့အင်္ဂလိပ်လက်ထက်အားရတယ်အားတဲ့အချိန်မှာအဲ့ဒီမှာမှကရင်တွေကဟိုပြောရမယ်ဆိုအနောက်တိုင်းယဉ်ကျေးမှုနဲ့လာတိုးတာတိုးရင်းနဲ့အဲ့ဒီမှာကြတော့ကျွန်တော်မော်လမြိုင်ကပြောရမယ်ဆိုအဲ့ဒီကကရင်တွေအတွက်ဦးဆုံးဟိုဆက်အင်္ဂလိပ်နဲ့ဆက်တွေ့ရတဲ့နေရာဆက်တွေ့နေရနေရာဖြစ်တဲ့အတွက်ကြောင့်မို့သူတို့ကဒီမှာဆိုကြောင်ကြီးကြီးဆိုတာအရင်တော့တော့စောပေါဦးကြီးတောင်လာပြီးမော်လမြိုင်မှာတက်ရတယ်အဲ့လိုအဆင့်နေရှိတယ်အဲ့တော့ဒုတိယဆစ်ပွဲတော့ဒါကဘာကြောင့်ဖြစ်တယ်ဆိုတာမပြောတော့ဘူးအဲ့တော့1852ကနေ55ဖြစ်တဲ့ခါကျတော့သူတို့ကဒုတိယပမာဆစ်ချုံညာအောင်ဆစ်ချုံညာတော့အဲ့တော့ဒီအောက်ပမာပြည်တစ်ခုလုံးပေါ့အဲ့တောင်ငူတို့ပြည်တို့နော်အဲ့ဒီကနေအကုန်လုံးအော်ဘမပြီးကိုအင်္ဂလိပ်ကတိမ့်ပိုက်လိုက်တာအဲ့ဒီမှာကျတော့အင်္ဂလိပ်တွေကတိမ့်ပိုက်ရင်တာရဏပြုခရိယံတာရဏပြုတွေပါရောက်လာတာပေါ့ဗျာအဲ့ဒီအချိန်မှာတခါတည်းသူတို့ကဒီခိုင်းလို့ကောင်းတာဆိုအဲ့ဒီအချိန်တုန်းကကရင်ကအဲ့ဒီခေတ်အဲ့ဒီခါကကရင်ကယူသားတယ်တစ္ဆာရှိတယ်အလိမ့်ညာမရှိဘူးသူကခိုင်းပြီဆိုလဲခိုင်းတဲ့အတိုင်းလုပ်တယ်ပူလည်းမလုပ်တော့ဘူးအဲ့လိုမျိုးအတိအကျလုပ်တယ်နော်တခင်နေပါရီရဲ့ဘူရီနော်အရာရှိတွေရဲ့ပစ္စည်းလည်းမကူတတ်ဘူးအဲ့လိုမျိုးအဲ့မှာအင်္ဂလိပ်တွေတိတ်တဘောကြတာတိတ်တဘောကြတာဒါမျိုးလူကိုနော်မုတ်ဆိုးလိုက်တဲ့နေရာလဲတော်တယ်တောကောင်လိုက်တဲ့နေရာလဲတော်တော့အဲ့မှာသူတို့ကိုအင်္ဂလိပ်တွေကသူတို့ရဲ့တစ်တော်ကိုကာကွယ်ဖို့အတွက်အဲ့ဒါကရင်တွေကိုလက်နက်တွေတပ်ဆင်ပြီးအဲ့ဒါ Forest Guard ပေါ့လေအဲ့ဒါကြီးလောက်တာအဲ့ဒီအချိန်ကမှဒီအထက်ပမာပြည်ပမာတွေကလည်းအင်္ဂလိပ်ကိုတိုက်ဖို့အတွက်ဓမြလူလူတပုံလူလူနဲ့တော်ရီတဲမှာနေတာ哦အဲ့တော့အင်္ဂလိပ်တွေကတိုက်ခိုင်းတော့ကရင်ကတိုက်တာ哦တိစ္ဆာကြီးရော
ကရင်ဘွားခံစားရတာဘယ်လိုတော့ခံစားရလဲဆိုတော့အဲ့ဒီဗရိဒိရလက်ထက်ကကြတော့ဗရိဒိရခိုင်းတဲ့အတိုင်းလုပ်ရပြီးမှကိုတမင်းကိုစားကိုတည်ရင်ကိုဓာတ်နဲ့သွားရတာတော့အင်္ဂလိပ်လက်ထက်ကြတော့သူကဟိုဟာဖြစ်ပြီလေအရင်ရှင်ခေဖြစ်လာပြီအဲ့တော့သူတို့ကြတော့တခါတည်းဒီအလုတ်လုတ်ဖို့ဆိုရင်ဓာတ်တို့ပေါက်တူးတို့တနတ်တို့ပြီးတယ်နောက်မှဝတ်ဖို့တော်ရဲမှာဝတ်ဖို့အတွက်နော်ဒီအဝတ်သားယူနီဖောင်းတွေပြီးတယ်အဲ့လိုဖနတ်တွေပြီးတယ်အဲ့တော့ပြည်နေအတွက်ကဟန်ကြတာပေါ့သူတို့ကလည်းထမင်းကျွေးတယ်နောက်လက်ကသဘောနဲ့လည်းငွေလေးကပေးသေးတယ်ဆိုတော့ကရင်ဘဝဟာအင်မတန်ချမ်းသာတဲ့ဘဝရောက်သွားတာပေါ့အရင်ကလိုရိုက်ထုတ်ခံရတာမရှိတော့ဘူးနောက်သာသနာပြုတွေကလည်းကလေးတွေကိုပညာသင်ပေးတယ်ယောရဲမှာဖျားနာတဲ့လူတွေကိုကုဝေးတယ်အဲ့ဒီကနေသူတို့ကဟိုဟာဘိုးဗျာဒီခရိယံသာရဏကိုစီယုံတော့စီယုံတော့ကရင်နီမှာလည်းဒီပရိသေလက်ထက်ကကရင်နီကိုရိုင်းနေဆိုပြီးမှခင်ဗျာဗုဒ္ဓဘာသာနဲ့မတမှုတောင်ပြောခံရတဲ့အချိန်ကာလတွေရှိခဲ့တယ်လေအဲ့တော့သူတို့ကဒီခရိယံသာရဏဝင်လိုက်တော့လွတ်လွတ်လေးနဲ့ဟိုဟာပေါ့ခရိယံသာရဏစီယုံလို့အောင်မြင်သွားတာပေါ့ဗျာပါကြောင်လည်းကလေးတွေကိုလည်းပညာသင်ပေးတယ်တော်တဲ့ကလေးတွေကိုအမေရိကန်ပြည်ပူတာတွေเนาะပို့ပြီးမှကြီးကျယ်တဲ့ကျောင်းတွေပြန်ထားတာတွေဆိုတော့ကရင်ကပညာဘုဒ္ဓတ္တတွေကရှိလာတာဟုတ်အဲ့တော့ကျွန်တော်အဲ့ဒီမှာပြန်သုံးသပ်ကြည့်တော့ကရင်ဒီဥဆုံးအတွေးခေါ်နဲ့နေထိုင်မှုပြောင်းလဲတာပညာရေးကနေဖြစ်တာပညာရေးကနေဖြစ်တာအဲ့ဒီကနေပြောင်းလဲလာပြီးကရင်ကစာတတ်ပိတတ်တွေဖြစ်လာတော့ယုံနေမှာလဲအလုံးလုံးလို့ရတယ်။နော်စစ်ထဲဝင်ချင်းအဲဒီပထမကဘာစစ်တို့ဘာလို့ကြတော့လဲစစ်ထဲဝင်တော့ဘူးဗျ။ကရင်ကငကိုတွေကစစ်တိုက်ချင်တယ်ဟိုမုတ်ဆိုးဝါနာရှိတဲ့လူတွေကတော့စစ်တိုက်ချင်တာပဲလေ။အဲ့ဒါတွေရှိတော့အဲ့ဒီမှာကျွန်တော်တို့ကအရာရှိတွေဖြစ်လာပါပေါ့။တတ်တယ်မှာလဲအရာရှိတွေပေါ်လာတယ်။နောက်ပြီးမှလဲယုံတိုင်းကနာတွေမှလဲစာတက်လာတော့အထက်တန်းစည်းရီးတွေဖြစ်လာတယ်တော့ပညာဝန်နေဖြစ်လာတယ်အဲဘယ်လိုပဲဖြစ်ဖြစ်ကရင်ကခက်တာကဒီတာရဏပြုလုပ်ငန်းကိုပို့ပြီးအားစိုက်တယ်အဲ့တော့သူတို့ကဘာဘွဲ့ပဲရရဘာလုံးလုံးရရကိုယ့်ရဲ့ယောမှာပြန်ပြီးမှအလုပ်လုပ်ကြတယ်အစိုးရဝန်ထမ်းတိတ်မလုပ်ကြဘူးဒါပေမဲ့စစ်ထဲဝန်ထမ်းကြတော့ကရင်ကများတယ်ဒါပေမဲ့အစိုးရမှုတန်းနေဝင်တဲ့လူကနည်းတယ်ကရင်ကအဲ့တော့နည်းတယ်ဒါမှနောက်ပိုင်းကျတော့တခါလေလူအလာတော့တက်လာကြတာပေါ့ဗျာအရာရှိကြီးတွေပါတယ်တော်များပါတယ်တော့ဒါတွေတော့ကျွန်တော်တို့ကပြောရနာမည်နဲ့ခေါ်ရရင်မနှဲပါဘူးတော့အဲ့ဒီမှာကရင်နေစပြီးမှတူတက်ဖွင့်ပြလာတာအဲ့ဒီကနေအဲ့တော့ဖွင့်ပြလာပြီးမှနောက်ကျတော့ကျွန်တော်တို့ကရင်မျိုးနွယ်တွေကိုအင်္ဂလိပ်ကပြန်ကောက်လိုက်တဲ့ခါကျတော့လေကရင်ကမျိုးနွယ်များပြီးမဲ့ပြန်ပြီးချုပ်လိုက်တဲ့ခါကျကရင်က၄မျိုးပဲရှိတယ်အဲ့ဒါပါလဲစကောကရင်ပိုးကရင်ဘွဲကရင်ပို့အုတ်ကရင်ဒါပဲဒါပဲရှိတယ်ဒါပေမဲ့ကျွန်တော်တို့ကရင်နေရကိုယ်သမိုင်းကိုမရေးဘူးသူများသမိုင်းနေရနေပြန်ကောက်ပြီးမှအခုကပြန်စုပြီးမှကရင်သမိုင်းရေးရတာเนาะအခုခင်ဗျားတို့အနည်းစားဆုံးပြောမယ်ဆိုမူရဲ့ဖဲကကျွန်တော်ရှိမှပုံမြင်လို့ဖြစ်နေတာဒါမျိုးထိုင်းမှာမတန်အတိအကျရှိတယ်ဒါကြောင့်မို့ထိုင်းနယ်ကျွန်တော်တို့ကရင်နေရအရင်နေရသွေးတောက်လောက်ခွဲတာဒီရှိတယ်အဲ့ဒီမူရဖဲမတိုက်မိတဲ့ရကရင်ကောင်းဆောင်တွေနဲ့ရှမ်းကောင်းဆောင်တွေထိုက်ကောင်းဆောင်တွေပေါ့လေအဲ့ဒါတွေကလောက်ခွဲတာရှိတယ်ဟိုကကျွဲကျုပ်ယူနှစ်ချံခွဲယူမင်းတစ်ချံယူငါတစ်ချံယူတနေ့ကျဒီကျွဲကျုပ်ကပြန်ပေါင်းတယ်အဲ့ဒါတွေကရှိခဲ့တယ်ဒါကြောင့်မို့ဒီထိုင်းနိုင်ငံမြောက်ပိုင်းကထိုင်းနိုင်ငံအလူတွေကကရင်နဲ့ပတ်သက်ရင်ဆက်ဆံတာကရင်တွေကိုမနှိမ်ဘူးကောင်းမွန်ညီကိုလူဆက်ဆံတာအဲ့ဒီဟာတွေပဲနော်ပမာပြီးကြတော့သူတို့ကဟိုကလူဒန်းသားခွဲခြားမှုတွေရှိတယ်လေခွဲခြားမှုတွေကရင်တွေကိုအရိုင်းနေဘာတွေဒီလိုပေါ့အမျိုးမျိုးပြောခံရပါတယ်နော်ကရင်တွေကပရမောင်းကိုကြည့်လိုက်ရင်အာပရမားလေးကလှတယ်ဒီအစ်စ်မဲ့သူတည်တယ်တဲ့ဒီပရမားရဲ့တန်ဖိုးကသူနားမလဲဘူးဒီလိုပြောခံရတာဒီရှိနော်ဒါကြောင့်မို့ကျွန်တော်တို့အဲ့လူဘွားနေပညာရေးကနေတက်လာတက်လာတဲ့ခါကျတော့အဲ့မှာခင်ဗျားတို့တည်တဲ့အချိန်မှာဒေါက်တာတည်ပြန်နာမျိုးကအမေရိကန်မှာသွားပြီးမှဒီပညာရေးတွေဘာတွေတင်ပြီးမှ1981မှာเนาะကျွန်တော်တို့ဒေါက်လူစီယုံကြီးကို
ဖွဲ့စည်းတာတည်ထောင်တာအဲ့တော့ KNA ပေါ့နော် KNA အဲ့တော့ Grand National Association အဲ့ဒါကြီးတည်ထောင်မှသူကပြောတယ်ငါတို့ကြီးပဲပညာတတ်နေလို့မရဘူးဒုက္ခရင်တွေအားလုံးဟာပညာတတ်ဖို့လိုတယ်တတ်ရင်ဒုတိယတွေကအများကြီးတုတ်တက်မယ်အသိဉာဏ်တွေဘူးတုတ္တရတွေရမယ်ရင်ကြီးလာမယ်အဲ့ဒါနဲ့သူတို့ကအဲ့မှာကြောင်းနေတုံးမှာပြင်ရောင်းနေဖွင့်တာပေါ့အင်္ဂလိပ်လိုသင်တယ်နော်အင်္ဂလိပ်လိုသင်တယ်ကရင်လိုသင်တယ်ဗမာလိုသင်တယ်အဲ့ဒီတွေကကျွန်တော်တို့ကရင်ရောင်းနေရအင်္ဂလိပ်ကကရင်ရဗမာရသင်တာဟုတ်နော်နောက်ကြတော့အင်္ဂလိပ်ကလည်းသူ့အမိတော်မြောက်ပေးပြီးအသိမှပြူပေးတာတော့ကျောင်းနေနော်ကရင်ရောင်းဝင်နေထွက်တဲ့လူတွေကတက္ကသိုလ်တက်ခွင့်ရတာတွေပါဒီအဲ့လိုရှိခဲ့တယ်နောက်ကရင်တွေကအများကြီးပြောင်းလဲလာတယ်ဥဆုံးကတော့ဂျက်ဆင်ကျောင်းဂျက်ဆင်ကိုဖွင့်တာကရင်တွေအတွက်ပဲနောက်ကြတော့မဖြစ်တော့ဘူးဒါတော့ခရိယန်နေအတိုင်းဝိုင်းနေရအလုံးအတွက်ဆိုမှသူကလှုပ်လာကျဆင်းကြောင်းကောလိပ်ပေါ့လေကောလိပ်ဆင်းဆိုတော့နတားမဲ့ရှိတာပေါ့နှစ်နှစ်ပဲတက်ရတာပေါ့အဲ့ဒါပြီးမှရန်ကုန်တက်ကတူကြီးကိုပြန်တက်ရတာအဲ့လိုဖြစ်တယ်အဲ့တော့အဲ့ဒါတွေနဲ့ကျွန်တော်တို့ကတူတက်ပြောင်းလဲလာပြီကျွန်တော်တို့အင်္ဂလိပ်ခေတ်မှာဆိုရင်ကျွန်တော်တို့ကအခွင့်အရေးတွေကအများကြီးရလာတယ်လေအဲ့တော့အများကြီးရလာတယ်ဒါတွေကတော့ကျွန်တော်မပြောတော့ပါဘူးစောင့်တိဖိုင်သိမှာပါနော်အဲ့တော့ဘူရုပ်ဆိုလဲစမစ်ဒွန်းလို့လို့စောကြဒူးလို့လို့နော်အဲ့ဘူဟိုဟာတို့ဆိုလဲဒီအဲတခြားဘုံဘူးကြီးအစ်င်းနေလဲအများကြီးပဲအဲ့လိုမျိုးတွေအခွင့်ကြီးတွေရလာတယ်အရေးပိုင်တို့ဘာတို့နောက်ပြီးမှပညာရေးမှလဲနော်အရှင်းသားမြင့်မြင့်နေကျွန်တော်လှုပ်လာတယ်အဲ့တော့ KNA အဲ့ဒီကရင်ကျောင်းကြီးကပထမတော့ခရိယန်နေလောက်ပဲလှုပ်ပြီးနောက်ကြတော့သူတို့ကပြန်စဉ်းစားတယ်ခရိယန်ရဲ့ဘုရားဘာသာရခွဲကြလို့မရအောင်ကရင်နေအလုံးစာတက်ဖို့ကလိုတယ်ဆိုအဲ့ဒီမှာတခါပြန်လို့ရတာကရင်နေအလုံးစာတက်ဖို့အတွက်ဘုရားဘာသာလာလာကရင်နေမှာအကုန်လုံးသင်ပြီးတာတွေဖြစ်လာတာတိုးတက်လာနော်အဲ့တော့ဒီမှာတော့ကျွန်တော်ကတော့ဟိုပါဘောလေကိုတာဗျူကိုတာဗျူလို့ဘာလို့ကျွန်တော်မပြောတော့ဘူးနော်အဲ့ဒီမှာကျွန်တော်အကျော်မော်လေးခရီးရနေဖြစ်လာပြီးမှအသိမှဆိုလက်တိုင်တရားအကြောင်းကြီးတွေလောက်ပြီးအဲဒီမှာเนาะအမကျွန်တော်တို့ဗမာတမိုင်းပညာရှင်ဥဖိုးကြတော်ပသိမ်တိုင်တရားအကြောင်းမှာတက်ဘူးလေအဲလိုမျိုးတွေအဲ့ဒါဥဖိုးကြကရင်အကြောင်းကောင်းကောင်းနားလေတယ်တင်းရင်တို့သူအတင်းအဖြစ်မပြောဘူးเนาะအဲလိုမျိုးတွေအဲ့ဒီကနေကျွန်တော်တို့ကတိုးတက်လာပြီနောက်ကျတော့ပထမကဘာစစ်ဖြစ်လာတယ်အဲဒီမှာကျွန်တော်တို့ကရင်နေရာတတ်တဲ့အများဆုံးဝင်ကြတယ်ကချင်းလဲဝင်တယ်ရှမ်းလဲဝင်တယ်နော်ချင်းလဲဝင်တယ်အဲ့ဒါတွေကနေကျွန်တော်တို့ကလကတာနေတစ်ဆင့်ကျွန်တော်တို့ဟိုပေါ့ဒီမက်ဆိုပိုတရီးမီယာအဲ့ဒီမှာသွားကြတယ်ပြီးတဲ့အခါကျတော့ပြန်လာကြတယ်နော်အဲ့ဒီကနေစင်မွားတင်းနေရပူပြီးနိုးကြတက်ကြွလာပြီးမှစစ်ထဲမှာလည်းရှိတယ်တခြားအစိုးရမူတာအရာဓာတ်တွေမှာလည်းရှိလာတာပေါ့နော်အဲ့လိုဖြစ်လာတာအဲ့ဒီကနေကျွန်တော်တို့ကကရင်ပြည်ကမျက်စိပွင့်လာတော့ကရင်ပြည်ရရှိရေးအတွက်မြေမြူတောင်းကြတာပေါ့ဗျာ။တော့အဲ့ဒီမှာလည်းကျွန်တော်တို့ဖပွန်ဆိုတာကလည်းအရင်တုန်းကထိုင်းရဲ့ထိုင်းပြည်လက်အောက်ကအဲ့လားဒါအင်္ဂလိပ်တွေရောက်လာတော့သူတို့ကတိုက်လက်တဲ့ခါကျတော့အဲ့တော့အင်္ဂလိပ်နဲ့ပြန်ပြီးစစ်စားလိုက်တော့သူတို့ကဘာလဲဆိုတော့တန်လွင်အထုဒိသအဲ့လိုလောက်တာပေါ့။နောက်မှစော်ဒီဂေတို့ခက်လာမသိဘူး။တခါအင်္ဂလိပ်လက်အကူပြန်နေလိုက်တဲ့ခါကျအဲ့မှာတန်လွင်အထုခရိုင်ပြန်ဖြစ်သွားတာအစကတန်လွင်အထုဒေတာအဲ့ဒီကနေမှတန်လွင်အထုခရိုင်ဖြစ်သွားတာအဲ့ဒါမှဗမာပြည်တဲ့ကိုပြန်ဝင်လာအရင်ကထိုင်းပဲမှာပဲနော်အေးအဲ့လိုမျိုးဖြစ်နေတာနော်ဖြစ်နေတော့ကရင်ကြတော့လေသူတို့ကတကယ်အသီးကြားနိုင်တာဗျာအဲ့တော့ကရင်နီကရင်ပြည်ရလို့ခွဲကြတာကအဝတ်ပေါ်မှာခွဲကြတာတချို့ကမဟုတ်ဘူးဟိုအမျိုးမျိုးပြောကြတာမဟုတ်ဘူးအဲ့ဒီကရင်နီဆိုတဲ့လူတွေကအနီရောင်ဝတ်တံများတယ်အနီရောင်ဝတ်တံများတယ်ဒီဘက်ကကျတော့အဖြူဝတ်တံများတယ်အဲ့မှာကျွန်တော်တို့ရှမ်းအခေါ်ဝေါ်ကြတော့အမျိုးမျိုးရှိတာကိုရှမ်းကကရင်ပြည်ကရင်မဲကရင်နီကရင်ကြားအဲ့လိုရှိတာကိုအခုဒီအဝတ်ကကရင်ကြားအဝတ်တယ်
ဘိုးကရင်လည်းအဲ့လိုမဟုတ်ဘူးသကောကရင်လည်းအဲ့လိုမဟုတ်ဘူးအဲ့ဒီကရင်ကြောက်ဝတ်တယ်အဲ့တော့ကရင်ကြောက်ဝတ်ကိုကျွန်တော်တို့ကအခုကလုံနေရတာဘွဲတွေကြတော့သူတို့ကအယောင်ဖြော့တယ်နော်အယောင်ဖြော့တယ်ကျွန်တော်တို့ကအယောင်ရင့်တယ်နောက်မှသူတို့ကကွက်စစ်ကလေးတွေများတယ်ဘွဲတွေကဒီဟိုကစော်တို့ပိုတို့ကအကွက်ကြီးတွေများတယ်အဲ့လိုမျိုးတော့အဲ့ဒါကျွန်တော်တို့ဒါအမှတ်တရားတွေပေါ့နော်ထိမ်မှတ်တယ်အဲ့တော့ကျွန်တော်တို့နာမည်မဲ့ရင်လဲအမျိုးသမီးတွေကတော့ဖောပန်းမအဓိကထားတယ်ဟုတ်ကဲ့ကျွန်တော်တို့ဒီကရင်နေရာလဲသူကသူအစင်းနဲ့သူကျွန်တော်တို့ဒီကရင်ပြည်သူသူတို့ကအတိမပြုပေးတယ်လေအမှကျွန်တော်တို့ကရင်ပြည်တွေအမျိုးသမီးတွေဆိုဖောအတော်များတယ်အမှပို့ဖို့တော့ဘာလို့ဆိုကြလာလာဆိုအရွက်အဲ့တော့အပွင့်ပန်းပွင့်မအောင်မမအရွက်ရှိတာအောင်အဲ့တော့သူတို့ကဒီဟာကျွန်တော်တို့ပို့လို့ဆိုလာလာပဲညွန့်လာတို့နော်ဘာလာတို့အဲ့လိုသူတို့ကပြောတော့ဒီကကျတော့ဖော်ယူပဲနော်အဲ့လိုမျိုးတွေဖြစ်တာအောင်ကျွန်တော်တို့ကဒီပန်းပွင့်တဲ့သဘာဝကိုအလေးထားတဲ့ကရင်မျိုးနွယ်တွေကရှမ်းကြတော့သူတို့ကရွှေကိုအလုံးကြီးကြတယ်ခမ်းအိုက်တော့တယ်သူတို့ကနော်ခမ်းအကမ်းတော့ရှူရီလေဟုတ်ပါအေးအဲ့လားသူတို့ကအတုံးကြတယ်သူတို့ကဗရင်တိမျိုးရိုးတွေဆိုတော့သူတို့ကရွှေတို့ငွေတို့တံပိုးထားတာ哦ကရင်နေရရိုးရိုးတောင်လူလက်သမားအမျိုးတွေဆိုတော့ပန်းပွင့်တို့ပန်းရွက်တို့ပဲအဲ့ဒါပဲအလေးထားတာ哦အဲ့ဒီပုံမှာနာမည်မဲ့ကြတာအဲ့တော့မှတော့ကျွန်တော်တို့ကတော့ပြောရမယ်ဆိုရင်ယူသားပြီးနေတဲ့လူမျိုးဖြစ်လို့လူတွေကတော့ဟိုပါပေါ့လေကောင်းမွန်မွန်တံမိုးထားပြီးဆက်သွဲတဲ့ဆက်ဆံတဲ့လူလည်းရှိတယ်။တံမိုးမထားပဲအရင်ဆိုင်ဆိုပြီးကျွန်တော်တို့ဆက်ဆံတဲ့လူလည်းရှိတယ်။ဒါဘယ်လိုပဲဖြစ်ဖြစ်ကရင်ဘွားအင်္ဂလိပ်ကမှကိုလိုနီကမှအများကြီးတုတ်တက်လာပြောင်းလဲလာတယ်။အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့တချို့ကလည်းပြောတယ်ကျွန်တော်တို့ကလည်းဗမာနဲ့ယဉ်ကျေးမှုမတူဘူးဗျာ။ဒါကြောင့်ကရင်ကိုတတ်တတိုင်းပြည်ပေးပါလား။အဲ့တော့ဗြိတိရှားကိုလိုနီအောက်မှာနေရပါစေ။တိုင်းပြည်ကိုဗမာနဲ့မတူအောင်ပေးပါတော်ဆိုဒေါက်တာစန်စီဖို့တို့လက်တောင်းတယ်လေတနင်္သာရီတိုင်းကြီးတစ်ခုလုံးကိုတောင်းမိမယ်သူတို့ကလည်းစဉ်းစားတယ်အောက်ဘက်ကြတော့သူကမော်နီနဲ့လည်းရောတွေးဟိုမှာလည်းဒဝဲသားတွေနဲ့ရောတွေးဆိုတော့အင်္ဂလိပ်ကလည်းပေးရခက်ခက်မပေးရခက်ခက်ဖြစ်တာကိုဒါတာတွတ်လွတ်တလန်းကြီးဖြစ်နေရတယ်အဲ့လိုမျိုးတွေဟိုအဲ့လိုဖြစ်လာနေရင်းနဲ့ကျွန်တော်တို့ကဒီကရင်အခွင့်အရေးတွေကိုတောင်းဆိုကြလားတောင်းဆိုကြတော့သူတို့ကအင်္ဂလိပ်ကမှာပေါ့ဗျာဒါအကြမ်းမဲပြောမယ်တော့ပြောအိုက်ရှိတယ်အဲ့တော့ကျွန်တော်တို့အမျိုးသားနေ့တစ်ခုလုပ်ပေးပါလားအင်္ဂလိပ်ကပြောမင်းတို့အင်္ဂလိပ်ကလည်းခက်ကြီးယုံယုံနေပေါ့မင်းတို့ဘယ်မှာသွားရအမျိုးသားနေ့ဘာလို့ဘာအထိတ်မဘာကြည့်လဲမင်းတို့ဘာမှမကြည့်ပဲအမျိုးသားနေ့ကြီးလာတောင်းဆိုလို့အပူပေါ့ဒါပေမဲ့ကွာမင်းတို့နေ့ဒူးနေ့မြတ်တစ်ခုတော့မင်းတို့စဉ်းစားပါကြမ်းလားနေ့ဒူးနေ့မြတ်တစ်ခုကိုစဉ်းစားရင်ငါတို့ကလည်းဟိုစဉ်းစားပေးမယ်ပေါ့အဲ့ဒါနဲ့နောက်တော့နောက်ဆုံးတော့နှစ်တကူနှစ်တကူကိုလောက်ကြလာနော်နှစ်တကူဆိုတော့အဲ့တော့နှစ်တကူကလည်းအဲ့ဒီချိန်တော့ကဟိုခရိယာနေရာလဲခင်ဗျာဒီဟိုကဘာနှစ်တကူနေဘယ်နှစ်တကူလောက်ဗုဒ္ဓဘာသာတွေကလည်းတချို့ကဝါသူဝါကောင်လောက်တချို့ကလည်းတကူလာလောက်အမျိုးမျိုးဖြစ်နေတာအဲ့ဒါနဲ့ရှားပြီးအကုန်ပေါင်းစုပြီးမှလောက်လိုက်တဲ့ခါကျအနိစ္စဆုံးမြင်တာနှစ်တကူဆိုတာကောက်တိတ်ကောက်ရိတ်သိမ့်ပြီးကောက်ဟိုကောက်တိတ်ပွဲတော်ဒီလောက်တဲ့အချိန်ကနှစ်တကူကိုအဲ့လိုဖြစ်တဲ့ခါကျတော့သူတို့ကပြန်လို့လိုက်တဲ့ခါကျတော့ဒီပြာသူလှလောက်မှာပဲကောက်တီးရိတ်သိမ့်ပြီးမှကောက်တိတ်စားပွဲတွေလောက်ကြလာအောင်အဲ့တော့အားလုံးကကျွန်တော်တို့ကတင်ကြီးညွတ်တက်ပြန်စဉ်းစားပြီးမှအဲ့ဒီပြာသူလှဆန်းတရက်ပြာသူလှဆန်းတရက်ကိုနှစ်တကူအနေနဲ့လောက်ဖို့ဆုံးမှ1939အဲ့ဒီမှာကျွန်တော်တို့လိလာပြီးမှ38မှာတင်တယ်လေတင်တာလဲခင်ဗျားတို့ဒီမှာရှိပါတယ်ကျွန်တော်လက်စာအုပ်ကိုပြန်တပေးတယ်အဲ့ဒီမှာကျတော့သူတို့ကအဲ့ဒီတော့အင်္ဂလိပ်ဟိုမှာပါလီမန်မှာပြောရတာကအားလုံးကပါလီမန်ကူတယ်လေဒီအားလုံးကထောက်ခံမှရတာဟာကန့်ကွက်တဲ့လူကြီးမရဘူးအဲ့ဒီအချိန်မှာကရင်နေရတခါတဲ့စီယုံကြီးဆင်းတာပေါ့ကျေဥစိမ်အားလုံးဟိုကအဲ့တုန်းကတရုတ်ကိုယ်စားလှယ်ရှိတယ်ကလားကိုယ်စားလှယ်ရှိတယ်အင်္ဂလိပ်
ကာဗျာကုသလေတွေရှိတယ်အစုံပေါ့မမကုသလေလည်းရှိတော့အဲ့မှာအလုံးကိုညှိနှိုင်းပြီးမှအဲ့ဟုံကပါလီမန်အမတ်တွေကလာကမရှိဘူးအဲ့တော့ तू ကလာကရအောင် तू လှုပ်ပေးမယ်ပေါ့ပါလီမန်မှာတင်မယ်ခင်ဗျားတို့ကလည်းကရင်နစ်တကူရအောင်လှုပ်ပေးအဲ့လိုပိတ်ချက်လှုပ်ပြီးမှလှုပ်လိုက်တော့ရသွားတယ်ပေါ့ဗျာရသွားတဲ့ခါကျတော့အဲ့မှာကျွန်တော်တို့အသိမှပြုတ်ခံရတာ1938မှာလေအဲ့မှာကျွန်တော်တို့ပြင်သစ်တကူနေကိုပါလီမန်ကနေအသိမှပြုတ်ပြီးတာဒါပေမဲ့နစ်တကူကျင်းပဖို့ကျတော့အဲ့ဒီမှာပြသူလားမရှိဘူးလွတ်တော်ကနေအသိမှပြုတ်ပြီးတဲ့နောက်ပိုင်းမှာပြသူလားမရှိဘူး1939မှာသွားကြည့်တာအဲ့1939ကနေမှာနစ်တကူစတာ